ကျမတို့ငယ်ငယ်တုန်းကဖီဖီကညာဘက်မှာရိတ်သားဆောင်အလုပ်လုံချုံရေးအလုပ်ကိုလုပ်ရတယ်။ကျမတို့အိမ်မှာမိမိရဲ့ကျမတို့မောင်နှမ၄ယောက်ရဲ့ပဲရှိတယ်။ကျမတို့အိမ်ကရွာမြောက်ဖျားမှာရှိတယ်။ရွာမြောက်ဖျားကအစွန်ဆုံးအိမ်ပေါ့။အစွန်ဆုံးဆိုတော့ဟိုဘက်မှာယာကင်းနေပဲရှိတယ်။မီးရလည်းမရတာကြောင့်ညဆိုရင်မှောင်မှောင်မဲမဲနဲ့အရန်ကြောက်စရာကောင်းပါတယ်။မိုးတွေလေးတိုက်တဲ့ချိန်ဆိုရင်နေစရာထိုင်စရာမရှိလောက်အောင်ကြောက်ဖို့ကောင်းပါတယ်။မိမရဒီလိုညာတိုင်းကျမတို့ကိုပုံမြင်ပြောပြပါတယ်။မိမပြောပြတဲ့ပုံမြင်နေတဲ့ကကျမကြိုက်တဲ့ပုံမြင်လေးတစ်ပုဒ်ကိုပြောပြပါမယ်။တစ်ခါကစာလေးရဲ့ခိုးရဲ့ပြိုင်းရဲ့သူတို့တွေမှာသူတို့ကလေးတွေရှိကြတယ်တဲ့သူတို့ကလေးတွေကတဲ့ကြောင်းတက်ကြတယ်တဲ့တရက်ကြတော့ဖြားရဲ့ကြီးဖြားရဲ့သမီးလေးကကြောင်းသွားတဲ့အခါမှာမုံယူဝသွားရဘူးတဲ့အဲ့ဒီအခါဖြားကသူ့အလုပ်တွေများနေတဲ့အတွက်ကြောင့်မုံထည့်မပေးလိုက်ရတာကြောင့်နေ့လယ်မှာမုံသွားပြီးမယ်လို့ဆုံးဖြတ်တယ်တဲ့အဲ့ချိန်မှာပဲသူကမုံသွားပြီးတဲ့ချိန်မှာလမ်းမှာစာကလေးနဲ့တွေ့တယ်တဲ့စာကလေးကပြောတယ်တဲ့ဖယ်သွားမလို့လဲလို့မေးတော့ဗျာရသူ့သမီးလေးကိုမုံသွားပြီးမလို့လို့ပြောတယ်တဲ့စာကလေးကလည်းအဲ့ဒါဆိုအတော်ပဲပေါ့သူလည်းသူ့သမီးအတွက်မုံပြီးမလို့လို့ပြောတယ်တဲ့ဗျာရဗျိုင်းမလေးကအလုံးမများတာကြောင့်မလို့သူ့မုံကလေးကိုစာကလေးလက်ထဲကိုထည့်လိုက်တယ်တဲ့သူ့သမီးလေးကိုပေးဖို့အတွက်ပေါ့စာကလေးကပြောတယ်တဲ့သူဗျိုင်းမလေးရဲ့သမီးကို तू မမြင်ဘူးပေါ့အဲ့ဒါဘလို့အတန်းထဲမှာလဲကလေးတွေအများကြီးဆိုတော့ तू ဘလို့ခွဲရမလဲလို့မေးတယ်တဲ့အဲ့ချိန်မှာဗျိုင်းမလေးကလွဲပါတယ်ပေါ့ကျမအတန်းထဲမှာအားလုံးကိုကြည့်ကြည့်လိုက်ကျမသမီးလေးကအလှဆုံးကလေးပါလို့ပြောတယ်တဲ့အဲ့ဒါအဲ့လိုပြောပြီးတော့ဗျိုင်းမလေးက तू သမီးလေးအတွက်မုံကိုစာကလေးမလေးစီလူချုံပါလိုက်တယ်တဲ့စာကလေးမလေးကမုံပေးပြီးပြန်လာတော့ဗျိုင်းမလေးကပြောတယ်တဲ့ကျမသမီးလေးကိုတွေးခဲ့လာလို့ပြောတယ်တဲ့အဲ့ချိန်မှာစာကလေးမလေးကဗျိုင်းမလေးကိုပြန်ပြောတယ်တဲ့ကျမအားလုံးကိုကြည့်တယ်တန်းထဲကကလေးတွေအကုန်လုံးကိုကြည့်တဲ့အချိန်မှာအလှဆုံးကလေးကကျမသမီးလေးဖြစ်တာကြောင့်ရှင်ပေးတဲ့မုံကိုကျမသမီးလေးကိုပဲပေးခဲ့လိုက်တယ်လို့ပြန်ပြောတယ်တဲ့ဒါကမေမေပြောတဲ့ပုံမြင်တွေကကျမကြိုက်တဲ့ပုံမြင်လေးပါဒီပုံမြင်လေးကိုကျမငငယ်ခနေကနားထောင်ခဲ့ရပါတယ်ဒီလိုနားထောင်ခဲ့ပြီးတဲ့အချိန်မှာတာမိဘတိုင်းအတွက်တော့တာသမီးတွေကအလားဆုံးချစ်စရာအကောင်းဆုံးဆိုတာကျမငငယ်ခနေကသိခဲ့ရပါတယ်ဒီလိုသိခဲ့ရတဲ့အတွက်ကြောင့်မလို့ကျမကတငယ်ချင်းတွေအပေါ်ကျမတို့အတန်းဖော်တွေပေါ်အကုန်လုံးပေါ်မှာသူတို့ကိုလည်းသူတို့မိဘကချစ်ချာမှာပဲဆိုတော့စိတ်မွေးပြီးတော့ကျမတလေးတစားလေးလေးနက်နက်တန်မိုးထားပြီးတော့ဆက်ဆံနိုင်ခဲ့ပါတယ်